အတီးကလေးကိုဒီဒီဟိုတလောတော့ဟိုးလေးတကြောကြောဖြစ်သွားတယ်ရန်ကုန်တိုင်းဒေသကြီးစင်းစစ်ချုပ်ရဲ့အစီရင်ခံစာမှာပါတဲ့နိုင်ငံတော်ရဲ့နင့်နာမှုတွေပေါ့နော်အဲ့တော့နိုင်ငံတော်ရဲ့နင့်နာမှုဥပမာအဲ့ဒီထဲမှာအတီးရဲ့တိုင်းစာထဲမှာဟို၅ခုပေါ့၅ခုကိုထုတ်ပြထားပါတယ်အဲ့ဒီနိုင်ငံတော်ရဲ့နင့်နာမှုတွေဟာဒီအဂတိလိုက်စာမှုတိုက်ဖြတ်ရေးဥပဒေပုံမှန်၃ကာကြီး၂မှာပါတဲ့အဂတိလိုက်စာမှုနဲ့ဓာတ်ရိုက်ပေါ့နော်အကျုံးဝင်ပါတယ်ဒါကြောင့်မလို့ဒီဥပဒေနဲ့အညီပေါ့နော်ဒီကော်မရှင်အနေနဲ့ဒီနိုင်ငံတော်ရဲ့နှိမ့်နာမှုတွေကိုစုံစမ်းစစ်ဆေးဖော်ထုတ်ပေးဖို့တိုင်တာဖြစ်တယ်ပေါ့နော်အဘာကြောင့်လဲဆိုတော့တိုင်းပြည်ကအရင်ဆင်းရဲနေတယ်ပြည်သူလူထုကတကယ်ကိုအကြက်တဲတွေနဲ့တွေ့နေရတယ်ပေါ့နော်ထမင်းတနတ်စားဖို့တာမန်ပြည်သူကအရန်ကိုရုန်းကန်နေရပါတယ်ဒီရန်ကုန်တိုင်းတွင်းမှာနိုင်ငံတော်ကနှိမ့်နာသွားတာ60စုစုပေါင်း60ဒီအန်တီဖော်ပြတဲ့5ခုတယ်နော်5ခုတယ်ဒီမှာလည်း60ဘီလီယံပတ်ဝန်းကျင်ရှိနေတယ်ပေါ့နော်အဲ့တော့လွှတ်တော်ကလည်းပြီးသွားပြီအစိုးရကလည်းဒါကိုဖြည့်ချင်းချင်းမရှိဘူးဆိုတော့ဒီဟာဒီစင်းစစ်ချုပ်ရဲ့အစီရင်ခံစာအနေနဲ့ပဲရှိနေမှာလားအန်တီသိပ်ပြီးတော့စိုးရိမ်နေပေါ့နော်ဒါကြောင့်မလို့အန်တီကကော်မရှင်ကိုဒါနဲ့ပတ်သက်ပြီးတော့စုံစမ်းဖော်ထုတ်ပြီးအန်တီရဲ့ရည်ရွယ်ချက်ကတော့ဒီဘီလီယံ60ပြည်သူလူထုအတွက်ပြန်ရတယ်ဆိုလို့ရှိရင်အန်တီတို့ရန်ကုန်တိုင်းမှာပြည်သူလူထုရဲ့နေစဉ်လိုအပ်ချက်တွေအတွက်ကိုအများကြီးအထောက်အကူပြုမှာဖြစ်တဲ့အတွက်ကြောင့်မလို့အန်တီကော်မရှင်ကိုတိုင်တာဖြစ်တယ်ပေါ့နော်အဲ့တော့ဒီဘီလီယံ60ပြန်မရဘူးဆိုရင်သူနဲ့သက်ဆိုင်တဲ့သူတွေကအဂတိလက်စားမှုတိုက်ဖြတ်ရေးဥပဒေနဲ့အညီဒါဟိုရေးယူခံရမှာပဲလေဒါကြောင့်မလို့ဒါစိန်ခေါ်တာပါပေါ့နော်တိုက်ဖြတ်ရေးအဂတိလက်စားမှုတိုက်ဖြတ်ရေးဥပဒေနဲ့ရေးယူခံမလားနိုင်ငံတော်ကနှစ်နာနေတဲ့နှစ်နာငွေတွေကိုပြန်ပေးမလားဆိုတာကကော်မရှင်ကပါနက်ပူမပေါ်မှူတည်တယ်ကော်မရှင်ရဲ့စုံစမ်းစစ်ဆေးမှုတွေပေါ်မှာမှူတည်တယ်ပေါ့နော်အန်တီကတော့ဒီလိုတိုင်ကြားခြင်းဟာအဖွဲ့အစည်းတစ်ခုခုပေါ့နော်လူပုဂ္ဂိုလ်တယောက်ယောက်ထိခိုက်နေတာဗာစီတော့ရေလို့သဘောမျိုးနဲ့တိုင်ကြတာမဟုတ်ဘူးเนาะရန်ကုန်တိုင်းအတွက်ဒီဘီလီယံ60ပြန်ရရင်တော့ပြီเนาะဘီလီယံ60ပြန်ရပြီတော့ရန်ကုန်ကပြည်သူလူထုအတွက်ကိုပြန်ပြီးတော့ဒါတွေအသုံးပြုနိုင်တယ်ဆိုလို့ရှင်အန်တီဒါတိုင်ရာချိုးနှက်တယ်ပေါ့နော်ဒါကြောင့်မလို့ဒါတိုက်ဖြတ်ရေးကော်မရှင်အနေနဲ့ ਆ လဲဒီကော်မရှင်အနေနဲ့ ਆ လဲအန်တီကဥပဒေနဲ့ညီတိုင်ကြားထားခြင်းဖြစ်တယ်ဒါကြော်စောသတင်းထက်တောင်မှခိုင်းလုံးနေပေါ့နော်အခုတော်တော်များများဒါကိုကြော်စောသတင်းအနေနဲ့ကော်မရှင်ကမှတ်ယူဖို့မလားဆိုပြီးတော့အဲကြော်စောသတင်းဘက်ကိုဟိုအာယုံစူးစိုက်မှုတွေများနေတာပေါ့နော်အဲပို့ပို့လင်းလင်းပြောရလို့ရှင်ဥပဒေပါအတိုင်းပြောရလို့ရှင်ဒါကကြော်စောသတင်းထက်တောင်ခိုင်မာသောအစိုးရအဖွဲ့ရဲ့အစီရင်ခံစာဖြစ်တယ်ပေါ့နော်ဒါကြောင့်မလို့ဒီထက်ခိုင်မာတာတော့ဒါလောက်မခိုင်မာနိုင်တော့ဘူးပေါ့နော်ဒါကြောင့်မလို့ဒီအစီရင်ခံစာပါကိစ္စကိုကော်မရှင်အနေနဲ့ပြက်ပြက်သားသားနဲ့အရေးယူမယ်လို့တော့အန်တီကယုံကြည်ထားတယ်နော်ကော်မရှင်ပေါ်မှာလည်းယုံကြည်ပါတယ်အဂရိရန်ကုန်တိုင်းဒေသဒီဖြစ်စဉ်ပေါ့နော်ဒီဖြစ်စဉ်ကဟိုပတ်သက်သူတွေပါတယ်ပေါ့နော်အရင်အစိုးရအဖွဲ့ရဲ့ပတ်သက်သူတွေလည်းပါကောင်းပါနိုင်တယ်အခုအစိုးရအဖွဲ့အခုအစိုးရတက်တန်းမှာပတ်သက်သူတွေလည်းပါတယ်ဘယူရိုကရက်ဘိုင်းယာပေါ့အဲ့ဒါတော့ဘယူရိုကရက်ဘိုင်းယာတွေပေါ့နော်အာသူတို့စာချုပ်ကိုတက်တန်းတိုးတဲ့လူတွေနော်စာချုပ်ကိုတက်တန်းတိုးတဲ့လူတွေအာကာလပေါ့ဆွေးထက်ဥပမာဖြင့်တကုံအာပြည်သူဥယျာဉ်နော်တကုံမြို့နယ်ရဲ့ပေါ့စရာဒါဥကြော်စရာပြောတယ်တစ်စရီယန်ပေကို1000ရှိတယ်အစီရင်ခံစာမှာနိုင်ငံတော်က32ချက်ပဲရတယ်အဲ့တော့1000ပေါက်နေတဲ့မြေကို32ချက်နဲ့စာချုပ်ချုပ်တဲ့သူမှတာဝန်ရှိတာဗောအဲ့လို32ချက်နဲ့သူ့ကိုစာချုပ်ချုပ်အောင်နောက်ကွယ်ရဘယ်လက်မဲတွေအများထိ ंछ ုတ်ထားလဲဗောဒါသူ့ဟာသူကော်မရှင်ကစုံစမ်းစစ်ဆေးရမယ့်ကိစ္စတွေဖြစ်တယ်ဗောနော်နိုင်ငံတော်ရဲ့ငွေကြေးတစုံတရာဗဏ္ဍာရေးကိစ္စတွေကိုစီမံမည်သူမဆိုနော်စီမံခန့်ခွဲဆောင်ရွက်တဲ့နေရာမှာနိုင်ငံတော်ကိုအစိုးရအဖွဲ့ဝင်ကစီမံခန့်ခွဲတာမှမဟုတ်ဘူးနော်ဘယ်သူမဆိုဘယ်သူမဆိုဘယ်သူမဆိုပြည်သူဗန္ဒာငွေကိုစီမံခန့်ခွဲတဲ့ကိစ္စမှာနိုင်ငံတော်ကိုထိခိုက်နေတာစီးတယ်ဆိုလို့ရှိရင်အဂတိလိုက်စားမှုဖြစ်သည်လို့အတိအလင်းပြောထားတာဖြစ်တဲ့တော့ကြောင့်မလို့ခုနအစီရင်ခံစားကနိုင်ငံတော်မှာဒီလိုထိခိုက်နေတာပါလေလို့ပြောထားမှာတော့ဒါမှအဂတိလိုက်စားမှုမဖြစ်ရင်ဘယ်ဟာကဖြစ်အောင်ပါလဲဥပဒေအရထင်ထင်ရှားရှားကိုအဂတိလိုက်စားမှုဖြစ်နေတာအမှန်ပဲဒါပေမဲ့ဒီအဂတိလိုက်စားမှုတွေရဲ့နောက်ွယ်မှာရှိနေတာကတော့ဘယ်ပုံကိုယ်တွေလဲဘယ်အဖွဲ့အစည်းတွေလဲဆိုတော့ကော်မရှင်ကစုံစမ်းစစ်ဆေးဖို့တာဝန်ရှိတာပါအန်တီကတော့မပြောပါဘူးဟိုဘသူတွေဆိုတာဖော်ထုတ်ဖို့ကကော်မရှင်ရဲ့တာဝန်ပါအ
ပြောရမယ်ဆိုရင်ပေါ့နော်ဟိုပါတီရောလှုပ်တော်ပိုင်းကရောပေါ့နော်အဆိုးရကိုထိန်းချောင်းနေနေရာမှာအမတန်ကိုအတွေ့အကြုံအခုမှနေတယ်လीเนาะအဲ့တော့ဟိုဒီတက်တန်းမှာမအားနာရလာတာဘောပေါ့နော်ဒါကြောင့်မလို့အားနေတဲ့အတွက်ကြောင့်မလို့အခုလိုကိစ္စတွေဟိုစက်တိုက်ဟိုပေါ်လာတယ်လို့ပဲမှတ်ယူရမှာပေါ့နော်အဲ့တော့ဟိုဒါကြောင့်မလို့ဟိုရက်ဖက်ဖွဲ့စည်းနေနေ နိုင်ငံရေးသမားတရားဝင်ကိုဝင်ပြီးတော့အန်တီယာထမ်းလိုက်ရတာပဲလीเนาะဒါတမိုင်းရပေးတဲ့တာဝန်ပဲအထိုင်လို့မရဘူးလွတ်တော်ကအစိုးရကိုထိန်းလို့မရဘူးဆိုတဲ့နေရာမှာဝင်ပြီးထိန်းတဲ့ဒါထိန်းသိမ်းတဲ့ဒါလုပ်ငန်းစဉ်တွေရနေနေပေါ်လာတာပေါ့နော်အဲ့ဒီတော့ရှစ်ဆက်ပြီးတော့ဒီကိစ္စကိုအခြေပြုပြီးတော့အခုဆိုရင်အန်တီတို့လိုအဂရီတိုက်ဖြည့်ရေးကော်မရှင်ကိုတင်လိုက်တဲ့အတွက်ကြောင့်မလို့
မဒီဘက်မှာဌာနတည်တည်မှာအစည်းအဝေးတွေအများဆက်တိုက်လုပ်ကြတယ်ဒီရက်ပိုင်းလေးအတွင်းမှာပဲเนาะအစည်းအဝေးတွေလုပ်တယ်အစည်းအဝေးတွေဆိုတော့2ယောက်ချင်းနေ3ယောက်ချင်းနေပေါ့เนาะအဲ့ဒါကိုကတော်တော်လေးကိုထိန်းချောင်းမှုတွေရှိသွားပြီပေါ့เนาะသူတို့နောက်ကိစ္စတွေမှာငါတို့တော့ဒီလိုလုပ်လို့မရတော့ဘူးဒီလိုလုပ်လိုက်တဲ့တပြိုင်တည်းငါတို့အဂတိလိုက်စားမှုတွေမှာဝင်ပါလားဆိုတာကိုသူတို့တော်တော်တော့အခုအချိန်နေမှာကိုတော်တော်လေးတော့များများကသိသွားကြတဲ့သဘောမှရှိတယ်ပေါ့နော်တော်တော်လေးအန်တီဆိုလည်းမနေ့ကဟိုတယ်လီဖုန်းနှလုံးသုံးလုံးကဟိုဘက်ထရီကိုဒေါင်းကျသွားတာပဲအသီးသီးပေါ့နော်ဌာနဆိုင်ရာအသီးသီးကဆက်တာပေါ့ဌာနဆိုင်ဒါဆိုရင်ဒီလိုမျိုးကကျွန်တော်တို့အဂတိလိုက်စားမှုတွေမှာဝင်သလားပေါ့မသိဘူးလေဟိုမသိရိုးရိုးသားသားမသိတဲ့လူတွေလည်းအများကြီးရှိတာပေါ့နော်အဲ့တော့ဒီလောက်ရက်ဟာအန်တီရဲ့ဟိုကော်မရှင်ကိုတိုင်းနဲ့လောက်ရက်ဟာဟိုအစိုးရဌာနအတွင်းမှာတော့တော်တော်လေးကိုလှုပ်လှုပ်ခတ်ခတ်ဖြစ်ပြီးတော့ပေါ့နော်သူတို့ကိုသူတို့ပြန်လည်ပြီးတော့ပြန်ပြီးတော့သတိပြုမိတဲ့အနေအထားကိုတော့ရောက်သွားတယ်ပေါ့နော်အဲ့ဒါကူကအန်တီတို့ဟိုတိုင်ယာချိုးနှက်တဲ့ကိစ္စတစ်ခုပဲလို့တိုင်းပြည်မှာအခုလုံလောဆယ်မှာတော့ပေါ့နော်အဂတိလိုက်စားမှုတိုက်ဖြတ်ရေးကော်မရှင်ဆိုတာအမြင့်ဆုံးပဲပေါ့အမြင့်ဆုံးသောကော်မရှင်ကတည်ဆဲဥတွေနည်းနည်းအကောင်းဆုံးလုပ်မယ်လို့ဟိုမျှော်လင့်ထားတယ်ပေါ့နော်ကျွန်မအနေနဲ့ကတော့ plan A plan B ဆိုတာကိစ္စအတိုင်းအတွက်ထားပါတယ်ပေါ့နော်ဒါပေမဲ့ plan B ဘာလဲဆိုတော့အခုတော့ဟိုပြောလို့မရသေးပါဘူးပေါ့နော်အဲ့ဒါလေးကိုတော့နားလည်ပြီးပါလို့